assistant ခုချပြီးသွားရင်ကိုယ်တိုင်ဝင်ပါကြမလို့တော့ဆိုတာတကယ်ပဲလားခင်ဗျားအနေနဲ့ကလုပ်ငန်းကို assistant ချပြီးရင်လုပ်ငန်းကိုတို့က passive income ကြီးဖြစ်သွားပြီလို့ထင်နေတော့မယ်လားတကယ်တမ်းမှာတော့ဒါကိုအယုံလွယ်ပြီးတော့ဘီယိုဘဲဖြစ်သွားတဲ့စီးပွားရေးလုပ်ငန်းတွေလည်းအများကြီးရှိပါတယ်ခင်ဗျားလုပ်ငန်းအတွက် assistant ချဖို့ရာကြိုးစားနေတယ် automation တွေလုပ်ဖို့ရာကြိုးစားနေတယ်ဆိုလို့ရှိရင်ဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော်ကတော့ဒီဗီဒီယိုမှာလုပ်ငန်း system ချခြင်းရဲ့အကောင်းကျိုးနဲ့ဆိုးကျိုးတွေ AI automation လုပ်ခြင်းရဲ့အကောင်းကျိုးဆိုးကျိုးတွေကိုကျွန်တော်ကပြောပြပေးမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်နဲ့တူ live ပါကြည့်ရှုပေးကြပါဦး။အနေကို system ချတဲ့ဘိုင်းနဲ့ပတ်သက်ပြီးတော့အနေငယ်ပြောပြချင်ပါတယ်။ကျွန်တော်တို့လုပ်ငန်းရှင်တော်များများကလုပ်ငန်းထဲမှာ system ချရင်ကိုယ်တိုင်ဝင်ပါကြမလို့တော့ဘူးဒီ system ချပြီးရလဲပြီးသွားပြီလို့ထင်ကြပါတယ်။ဒီလိုမျိုးထင်မှားအောင်လဲကျွန်တော်သင်တန်းတော်များများကဒီချင်းထည့်ပြီးလိမ့်နဲ့လှည့်ကြပြီးတော့ကြော်ညာကြရရှိပါတယ်။တော်တို့တွေကဒီလုပ်ငန်းတွေတို့မှာဝန်ထမ်းတွေအတွက် SOP တွေဆွဲပေးမယ်။ပြီးရင်ဝန်ထမ်းတွေကို training တွေပေးမယ်။ software တွေနဲ့ဒီဉာဏ်နဲ့စောင့်ကြည့်နေမယ်။ဒါတွေကိုလုပ်တယ်။ဒီမျိုးလုပ်ပြီးရင်ပဲဒီလုံးဝပြီးသွားပြီကိုယ်တိုင်ဝင်ပါကြမလို့တော့ဆိုပြီးတော့ထင်နေတော့ဒါဟာလုံးဝမှားနေပါပြီ။အဲဆိုရင်ကျွန်တော်တို့က system ချတယ်ဆိုတာဘာဖြစ်လို့လုပ်နေမှာလဲ။ဒီလိုမျိုးမေးစရာရှိလာပါအဲ့တော့တကယ်တမ်းတော့ကျွန်တော်တို့က system ချတယ်ဆိုတာလုပ်ငန်းတွေမှာဖြစ်လာနိုင်တဲ့ပြဿနာတွေကိုကိုယ်အနေနဲ့ထပ်ဖြေရှင်းနေအချိန်ကုန်တယ်ဗျာပြီးလို့ရှိရင်ဒီပြဿနာတွေကိုဖြစ်လာမှဖြေရှင်းတယ်ဆိုလို့ရှိရင်ကိုယ်အနေနဲ့ဒီအချိန်ကုန်တာတွေဒီလွတ်သွားတာတွေဒါမျိုးတွေကိုဖြစ်နိုင်ပါတယ်ဒါကြောင့်မို့လို့ဒီဖြစ်လာနိုင်ခြင်းရှိတဲ့ပြဿနာတွေဖြစ်နေတဲ့ပြဿနာတွေတက်ကာကြုံတွေ့နေရတဲ့ပြဿနာတွေကိုအဖြေရှာထားပြီးတော့ဒါဖြစ်လာရင်တော့ဒီတိုင်းလုပ်မယ် customer နဲ့ပြဿနာဖြစ်လာရင်ဒီလိုမျိုးပြန်လဲတုံ့ပြန်မယ်ဆိုတဲ့အားတွေကိုကြိုတင်ရေးဆွဲပြီးတော့လုပ်ခြင်းပဲဖြစ်ပါတယ်အကျဉ်းဆုံးပြောပြရင်တော့လုပ်ငန်းတွင်းမှာဖြစ်နိုင်တဲ့ရှိတဲ့ risk တွေကို short ချပေးတာပဲဖြစ်ပါတယ်လုပ်ငန်းတွင်းမှာကျွန်တော်တို့ဒီ construction စာကြီးရဆိုရင်လည်းထိခိုက်အန္တရာယ်ဖြစ်နိုင်တာလေဒီဝန်ထမ်းနဲ့ customer နဲ့ပြဿနာဖြစ်နိုင်တဲ့ဟာတွေငွေကြေးလိမ်လည်ခံရမယ့်ဟာတွေငွေကြေးအလွဲသုံးစားလောက်ခံရမယ့်ဟာတွေဒီလိုမျိုးဟာတွေကိုကျွန်တော်တို့က system ချလိုက်ခြင်းအပြင်ကြိုတင်ဖြည့်ရှင်းပြီးသားဖြစ်သွားပါတယ်သို့တော့ခင်ဗျားအနေနဲ့ကတော့အရေးကြီးတဲ့ process ပိုင်းတွေကိုပြန်လည်ပြီးတော့ထိန်းချုပ်ပြီး control လုပ်ပေးရအောင်ပါဖြစ်ပါတယ်နောက်ချက်အနေနဲ့ကျွန်တော်တို့ system ချတယ်ဆိုတာဘာအတွက်ကောင်းလဲဆိုရင်ကျွန်တော်တို့ကလုပ်ငန်းရှင်အနေနဲ့အချိန်ပိုပြီးတော့ထွက်လာတာပဲဖြစ်ပါတယ်ဥပမာဖြင့်ကိုကတနေ့လုံးလုံးမှပြီးမဲ့လုပ်ဖို့ကိုက system ချပြီးတော့လုပ်ထားတယ်ဆိုလို့ရှိရင်တော်တော်များများပြဿနာတွေကဖြေရှင်းပြီးသားဖြစ်သွားပြီးတော့လေးတစ်ဝက်နဲ့ပြီးသွားတာမျိုးဒီလိုမျိုးတွေအချိန်ပိုထွက်လာတာပဲဖြစ်ပါတယ်ဒါကြောင့်မို့လို့လုပ်ငန်းရှင်တွေအနေနဲ့ system ချတဲ့အချိန်မှာကိုယ်တိုင်ဝင်ပါကြမလို့ဘူးကိုယ်အနေနဲ့ဒီ system ကြီးကိုချပြီးရင်ပြီးသွားပြီမြန်မြန်ကဲပြစ်လုပ်နေတယ်ဆိုလို့ရှိရင်တော့ဒါဟာအမှားကြီးမှားနေတယ်အရာပဲဖြစ်ပါတယ်ခုခေတ်မှာကျွန်တော်တို့ပေါ်လာတဲ့ AI automation ဆိုရင်လည်းထိုနည်းတူပါပဲကျွန်တော်တို့ AI automation တွေလုပ်မယ်ဆိုပြီးတော့ AI automation တစ်ခုကိုဆွဲထားမယ်ပြီးရင်လုပ်ငန်းထဲမှာအလိုတယောက် level စေမှာဆိုလို့ရှိရင်ဒါဒီမသိတော်တဲ့ဟာတွေမေယောညီတဲ့ပုံစံတွေနဲ့ AI ကပြန်လည်တုံ့ပြန်လာလို့ရှိရင်လုပ်ငန်းတွေမှာအများစွာလင်းနာထိခိုက်မှုတွေဖြစ်နိုင်ပါတယ်ဒါကြောင့်မို့လို့ကိုယ်အနေနဲ့ကဒီ system နဲ့ AI automation တွေကိုလုံးဝယုံစားထားလို့မဟုတ်ပဲねရေးကြည့်တဲ့ဘိုင်းတွေကိုကိုယ်တိုင်ဝင်ပြီးတော့ control လုပ်နေရအောင်ပါပဲဖြစ်ပါတယ်ဒါပေမဲ့ကိုကရေးကြည့်တဲ့အလုပ်တွေဆိုရင်တော့ကိုယ်တိုင်ဝင်ပါပြီးတော့ထိန်းချုပ်ရမှာဖြစ်ပါတယ်ဒီထက်ပိုပြီးကိုကဝင်ပေါ့ကျင်တယ်ဆိုလို့ရှိရင်ဥမာဝန်ထမ်းတွေအတွက်ဆိုရင်က HR တယောက်ထပ်ခံတာလုပ်ငန်းရဲ့ငွေကြေးပိုင်းအတွက်ဆိုရင်စည်ရင်းစစ်တယောက်ထပ်ခံတာဒီလိုဟာမျိုးတွေကိုထပ်ပြီးတော့လုပ်ဆောင်နိုင်ပါတယ်ဒီလိုမျိုးလုပ်ခြင်းအပြင်ကျွန်တော်တို့ကဒီလုပ်ငန်းကိုပို့ပြီးတော့ strategic view ကနေပိုင်ရှင်ဆန်ဆန်နဲ့ပို့ပြီးတော့ကြည့်နိုင်လာပါလိမ့်မယ်အဲဒီလိုမျိုး system ချခြင်းအပြင်အချိန်တွေပို့ပြီးထွက်လာမယ်ပြီးရင်လုပ်ငန်းတွေမှာဖြစ်နေတဲ့ပြဿနာတွေကိုဟိုကတော့ဖြေရှင်းပြီးသားဖြစ်သွားမယ်ဒါတွေက system ရဲ့အကောင်းကျိုးတွေပဲဖြစ်ပါတယ်အဲတော့ system ကြီးချပြီးရင် automation ကြီးလုပ်ပြီးတော့ဟိုကလုပ်ငန်းတွေကနေလုံးဝပွဲခွာသွားပြီးတော့တခြားလုပ်ငန်းတွေပြောင်းလုပ်မယ်လို့ဒီလိုမျိုးထင်နေရင်တော့ဟိုကအနေနဲ့မှားနေတဲ့အနေထားကိုရောက်နေတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဒါမှမဟုတ်လုပ်ငန်းတွေ system ချတဲ့အခါမှာသတိထားပါ system ကိုဟိုကခက်နဲ့အညီလိုက်ပြီးတော့ချိန်ညှိနေဖို့လည်းလိုအပ်ပါတယ်ကျွန်တော်တို့ကခက်တွေမတူညီတော့ရင်ဖြစ်လာနိုင်တဲ့ပြဿနာတွေလူတွေရဲ့အမူအကျင့်တွေကလည်းပြောင်းလဲနေတာဖြစ်တဲ့အတွက်ကိုယ်အနေနဲ့တစ်ခါ install လုပ်ပြီးသား system တစ်ခါ install လုပ်ပြီးသား automation ကြီးကိုဒီပြောင်းလဲလာတဲ့ခက်နဲ့ညီကြောင်လိုက်ပြီးတော့ update ညှိနေဖို့ရလည်းရေးကြီးလိုအပ်ပါတယ်
ဒါကြောင့်မို့လို့ဒီဗီဒီယိုကခင်ဗျားလုပ်ငန်းအတွက် system ချတော့မယ်ဆိုရင်ဒီချက်လေးကိုထည့်သွင်းစဉ်းစားကြည့်ဖို့ရအကြံပေးချင်ပါတယ်ခင်ဗျားလိုပဲလုပ်ငန်းမှာ system ချနေတဲ့မိတ်ဆွေတွေရှိတယ်ဆိုရင်လည်းဒီဗီဒီယိုကိုပြန်လည်မျှဝေပေးခြင်းဖြင့်ကူညီပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်